โอเคကျွန်တော်ဒီကောက်ဆက်ဝိုက်ဖုန်းနဲ့စမ်းပြီးတဲ့အချိန်မှာကျွန်တော် level 1နဲ့ကျွန်တော်ပြပြပေးပါမယ်။အဲ level 1 battery နဲ့ပြတ်တဲ့အခါမှာ quota ကြဘာတွေဖြစ်သွားမလဲဆိုတာချက်လောက်ကြည့်ကြည့်အောင်နော်။ Okay အဲ့တော့ကျွန်တော်ဒီနေ့လည်းကျွန်တော်ဆက်ဝိုက်ဖုန်း battery ကိုကျွန်တော်ဖြုတ်လိုက်မယ်။ဒီနေရာလေးကိုဆက်ဖြုတ်လိုက်မယ်နော်။ကျွန်တော် level 1ကိုထည့်ပြမယ်။ဒါက level 1 4ပါ။မှန်ပါ level 1နော်။ကျွန်တော်ထည့်ပြမယ်။ Okay โอเคไปเปลี่ยนเลยว่ามั้ยจริงอ่ะครับเราไปเปลี่ยนมาใหม่ด้วยพอมันลงมาปอกออกไปเนาะเราไปเปลี่ยนมาได้ละ level 1 1เนี่ยป่ะ level 1 1เนี่ย4 battery เนี่ยชาร์จเนี่ยก็2000ขึ้นไปแล้วก็ชาร์จแล้วก็ตัดเวียนมาเลยครับเนี่ยโอเคคือประมาณนี้